ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိတ်တကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအလေးကတော့ခင်ဗျာမိုက်လုံးနဲ့ပုံစံလေးနဲ့တတော်ဆော့ထားတဲ့ဖရီရှာရဲ့အမိုက်စာဗီဒီယိုလေးပဲဖြစ်ပါတယ်ခင်ဗျာပရိတ်တကြီးတို့ရဲ့အချစ်တော်မော်ဒယ်တယောက်ဆောင်မင်းသမီးကျော်လေးဖရီရှာကတော့တယောက်ဆောင်ကောင်းသလိုမင်းကလေးတိုင်းအကြရလာအောင်အချိုးစားပြစ်ပြစ်တဲ့ခန္ဓာကိုယ်နဲ့တရားတွေကိုပိုင်ဆိုင်ထားတဲ့သူပါပဲနိုင်ငံသားသူလေးတယောက်လိုချစ်စရာကောင်းလို့မိယောက်ျားလေးပြိတ္တရရဲ့အသေးအပိမှုတွေအများဆုံးရရှိထားသူကတော့အခုတစ်ခါမှလည်းညှို့အားဖြင့်နဲ့ပုံရိပ်လေးတွေနဲ့ဖန်ဆားလိုက်ပြန်ပါတယ်နော်သူမရဲ့ပင်ကိုယ်လက်တရားတွေကိုအထင်းသာပေါ်လွင်နေတဲ့ပရှင်လေးတွေနဲ့ညှို့ချက်တွေပြင်းပြင်းအလန်းဆက်ရဲကူတာရဲ့ပုံရိပ်လေးတွေနဲ့ပြိတ္တရတွေကိုဖန်ဆားလိုက်တာပဲဖြစ်ပါတယ်ဆွဲဆောင်မှုတွေရှိပြီးမိမိုက်လုံးနေတဲ့ပုံရိပ်လေးတွေကတော့မင်းကလေးချင်းချင်းတော့ကျွေးရလောက်အောင်ညှို့အားပြင်းနေတာမို့ပြိတ္တရလည်းအချစ်ပို့နေကြအောင်ပါပါနော်မိုက်လုံးနဲ့ပုံစံလေးနဲ့တွတ်တော့ဆော့ထားတဲ့သူမရဲ့အမိုက်စာဗီဒီယိုလေးကိုပက်ဖီရှာကပြန်လည်ဖြန့်ဝေပေးတာပါညှို့အားပြင်းတဲ့အလတ်တရားတွေကိုထင်ရှားပေါ်လွင်ပြီးဆွဲဆောင်မှုတွေရှိလို့နဲ့ပုံရိပ်လေးတွေနဲ့ပတ်သက်ပြီးပက်ဖီရှာပုံရိပ်လေးတွေကိုပရိသတ်တွေသဘောကျနေကြမှာပါနော်ချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်